Manchester United လို့ပြောလိုက်တာနဲ့လူတိုင်းသိတယ် Newton Han လို့ပြောလိုက်တာနဲ့သိတဲ့သူနည်းကြတယ်ဟုတ်ပါတယ် Newton Han ဆိုတာလေ Manchester United အသင်းပါ1888ခုနှစ်မှာစတည်ထောင်ခဲ့တဲ့ဒီအသင်းရဲ့နာမည်ဟာဘလို့ Manchester United ဖြစ်လာလဲဆိုတာကိုမိတ်ဆွေတို့ကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးတော့မှာဖြစ်ပါတယ် United အသင်းကို1888ခုနှစ်မှာ Lincolnshire Railway ကုမ္ပဏီရဲ့မီးရထားလုပ်သမားတွေကNew Hat LYR Football Club ဆိုပြီးမီးရထားအသင်းတည်ထောင်ခဲ့တာပါခင်ဗျားတို့ထင်တယ်လို့စိုက်ကားအသင်းတော့မဟုတ်ခဲ့ပါဘူးဒီလိုစိုက်ကားမဟုတ်ပဲမီးရထားဖြစ်နေတာကို United ဖန်နေတော့တေချာတည်ရတူနေပါတယ်14နှစ်ကြာ1902ခုနှစ်မှာ Newton Hat အသင်းဟာငွေကြီးရဲ့အခက်အခဲဖြစ်လာတာလည်းခုလိုစိုက်ကားဖြစ်လာတဲ့အဓိကအကြောင်းရင်းလို့ပြောလို့ရပါတယ်United လို့ပြောင်းလဲခဲ့တော့လည်းအောင်မြင်ခဲ့တဲ့အသင်းတော့မဟုတ်ခဲ့ပါဒါပေမဲ့ United လို့စီ1945ခုနှစ်မှာပဲအလေးနန်းနေယူဆောင်လာပြီးတဲ့သူတူလို့ရှိခဲ့ပါတယ်သူကတော့မမပါစတာပါဆာမတ်ဘတ်စပီဖြစ်ပါတယ် United မှာဘတ်စပီကလူငယ်ကစားသမားတွေနဲ့ထွန်းတောက်ခဲ့ပြီးတော့ဘတ်စပီနဲ့လူကလေးများခေါ်လာခဲ့ကြတဲ့ United Academy ပေးနိုင်ဖခင်တို့လည်းဆိုလို့ရပါတယ်